မင်္ဂလာညချမ်းပါရှင်အလဲပိုင်းဥတိုင်ရဲ့အောက်တိုဘာလ9ရက်နေ့ညပိုင်းသတင်းထိုင်ရိုက်ထုတ်လွှင့်မှုစီးရင်ကိုစတင်ပါတော့မယ်ဒီကနေ့မှာတင်ဆက်ပေးသွားမယ်ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကတော့ Winston Hay ငွေကြေးကြောင်းကြီးကြပ်ရေးမှုမှအောင်ကြီးရဲ့ရှင့်နေဒေါ်စုဒါလီအောင်ကိုတရားစွဲဆိုရအမှုအောင်ရှုပ်ထွေးအမှုအဖြစ်သတ်မှတ်ပြီး6လအတွင်းအပြီးစစ်ဆေးမယ်ဆိုတဲ့တင်ရန်ကုန်တိုင်းဒေသအစိုးရကရောင်းချသွားမဲ့မြို့နယ်လေးမြို့နယ်မှာမြေကွက်များအတွက်ရှောက်လွှာများစတင်ရောင်းချလျက်ရှိကလာရောက်ဝယ်ယူသူများပြားရွှဲတဲ့တဲ့။တရင်ချွတ်ပေါ်တော့ကာလမှာခီးသွားလာမှုများအဆင်ပြေစေရန်အတွက်လက်မှတ်စနစ်တကျရောင်းချရန်နဲ့ရန်လိုင်းမရှိဘဲလက်မှတ်ရောင်းချခြင်းမလုပ်ရန်ညွှန်ကြားထားဖို့ဆိုရတဲ့တဲ့။မြန်မာနိုင်ငံမြောက်ပိုင်းနယ်စပ်မှာထိုင်းနိုင်ငံသို့ MOU လုပ်သားအဖြစ်ထွက်ခွာသူ6လအတွင်း 38,000 ကျော်ရှိနေတယ်ဆိုတဲ့။ငါးခိုးဖမ်းနေတဲ့မြောက်ကိုရီးယားသံတမန်တစီဂျပန်ကင်းလက်ရင်ရင်နဲ့ဝန်တိုင်းမိကြတာကြောင့်နှင်းမြုပ်မှုဖြစ်ပေါ်ရဆွဲတဲ့အမေရိကန်ပြည်တော်စုကန်ဆာစီးတီးရှိဘားဆိုင်မှာတနက်ပြက်ခတ်မှုဖြစ်ပွားက4ဦးသေဆုံးနေဆွဲတဲ့ဩစတြေးလျမှာဂျီဇာဟောင်းကကောင်မလေးအပါအဝင်မိသားစုဝင်9ဦးကိုတနက်ဖြန်ပြစ်တတ်တယ်ဆိုတဲ့တဲ့ယူနိုက်တက်ကစားသမားဘဝအဆိုးရွားဆုံးကာလကိုရင်ဆိုင်နေရကြောင်းဒီဟီရာဝန်ခံနေဆိုတဲ့တဲ့ရှစ်မှတ်ကွာဟနေတော့လေလီဗာပူးကိုပြန်လဲလိုက်မိနိုင်ပြီဟုဂွာဒီယိုလာယုံကြည်တယ်ဆိုတဲ့တဲ့အစရှိတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတက်ဆက်ပေးတော့မှာပဲဖြစ်ပါရှင်။ဦးဆောင်ပြည်တွင်းသတင်းတပုတ်အနေနဲ့ဝက်စတန်ဟေးမူကြိုကြောင့်ကြီးကြပ်ရေးမှုမှအောင်ကြီးရဲ့ရှင့်နေဒေါ်စုဒါလီအောင်ကိုတရားစွဲဆိုရအမှုအားရှုပ်ထွေးတဲ့အမှုအဖြစ်သတ်မှတ်ပြီး6လအတွင်းအပြီးစစ်ဆေးမယ်ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ဗစ်တိုးရီးယားအမှုနဲ့ပတ်သက်ပြီးဖမ်းဆီးခံထားရတဲ့အောင်ကြီးဘက်မှရှင့်နေဖြစ်ဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှင့်နေဒေါ်စုဒါလီအောင်ကိုဝက်စတန်ဟေးမူကြိုကြောင့်ကြီးကြပ်ရေးမှုကတရားစွဲဆိုထားတဲ့အမှုကိုရှုပ်ထွေးတဲ့အမှုအဖြစ်သတ်မှတ်ခဲ့ပြီး6လအတွင်းအမှုကိုအပြီးစစ်ဆေးသွားမယ်လို့သိရပါတယ်။ဝက်စတန်ဟေးအကြောင်းကြီးကြပ်ရေးမှုဒေါ်အောင်မာလိုင်ကတရားလွှတ်တော်ရှင့်နေဒေါ်စုဒါလီအောင်ကိုကလေးသင်ငယ်အခွင့်အရေးများဆိုင်ရာဥပဒေပုံမှန်တရားတက်ကာကြီးနှစ်နဲ့တရားစွဲဆိုခဲ့တဲ့အမှုနဲ့ပတ်သက်ပြီးအော်တိုဝါလာ9ရက်နေ့ကနေပြည်တော်ရှိပုပ္ပသေးရီမြို့နယ်တရားရုံးမှာမှုကင်းစီမံခန့်ခွဲမှုအစီအစဉ် CMP နဲ့ဆောင်ရွက်ခဲ့ပါတယ်။အဲ့ဒီရုံးချိန်မှာပုပ္ပသေးရီမြို့နယ်တရားသူကြီးဒေါ်တနာညွန့်ကတရားလိုဖြစ်သူဒေါ်အောင်မာလိုင်နဲ့တရားပြိုင်ဒေါ်စုဒါလီအောင်တို့ကိုအမှု JA ရုပ်သိမ်းလိုခြင်းရှိမရှိမေးမြန်းရာနှစ်ဖက်လုံးက JA ရုပ်သိမ်းလိုခြင်းမရှိကြောင်းပြန်လည်ဖြေကြားခဲ့ပြီးနောက်တရားသူကြီးကအဲ့ဒီအမှုမှာရှုပ်ထွေးတဲ့အမှုဖြစ်တယ်လို့သတ်မှတ်ခဲ့ပြီးမှုကင်းစီမံခန့်ခွဲမှုအစီအစဉ် CMP အရရပောင်း290အတွင်းအမှုကိုအပြီးစစ်ဆေးဖို့တတ်မှတ်ခဲ့တာဖြစ်ပါတယ်။အမှုနဲ့ပတ်သက်ပြီးဆွဆွဲခင်ရသူဒေါ်စုဒါလီအောင်ရဲ့ရှင့်နေကလမ်းမယုံချိန်မှာတရားလိုကိုစစ်ဆေးလိုတယ်လို့ရုံးတော်ကိုရှောက်တင်ခဲ့ရာတဖက်ရှင့်နေဘက်ကကန့်ကွက်မှုမရှိတာကြောင့်လမ်းမယုံချိန်မှာတရားလိုကိုစတင်စစ်ဆေးမယ်လို့သိရပါတယ်။21ရက်နေ့10နာရီမှာတရားလိုဒေါ်အောင်မာလိုင်ကိုစစ်မှန်ကျမတို့ဘက်ကရှင့်နေဦးသိန်းသန်းဦးကနေပြီးတော့ဒါနဲ့ပတ်သက်ပြီး21ရက်နေ့မှာတရားလိုကိုစစ်ရှင်မှာလို့ပြောတဲ့အခါမှာတရားလိုဘက်ကဥပဒေအရရှိရဲ့တရားလိုဘက်က493နဲ့လိုက်တဲ့ရှင့်နေဦးအောင်ရဲစိုးရဲရှင့်နေဦးစိန်ထေးတဲ့ရှင့်နေနောက်တစ်ယောက်ပါတယ်ရှင့်နေ3ယောက်ကနေပြီးတော့လေ21ရက်နေ့မှာတရားလိုစစ်ဖို့သူတို့ကလည်းသဘောတူတယ်ပြောလို့ရုံက21ရက်နေ့မှာအစည်းအဝေးလဲလုပ်မယ်ပြီးတော့10နာရီတိမှာတရားလိုလဲဆင်မယ်လို့ပြောလိုက်တယ်ဝက်စတန်ဟေးမူကြိုကြောင့်ကြီးကြပ်ရေးမှုဒေါ်အောင်မာလိုင်ကတောင်းနှယောက်ရဲ့အမှန်တရားကိုတရားရုံးမှာအကုန်ချပြသွားမယ်လို့တရားရုံးရှေ့မှာသတင်းမီဒီယာတွေရဲ့မေးမြန်းမှုကိုအခုလိုဖြေကြားခဲ့ပါတယ်။တားကြီးအမှန်တရားကိုလည်းဘလို့ပုံနဲ့နဲ့ရှင်းပြသွားမှာမသိဘူး။ကျွန်တော်ကတရားရုံးညာရင်အကုန်ချပြမှာပါနော်။ဒီဟာတရားရုံးညာရင်ဆရာတို့လိုအပ်တဲ့ဟာအမှန်တရားတရားရုံးမှာလည်းတည်နေရတာပေါ့နော်။ကိုဒီအခုတော့ဆရာမတားအမှန်တရားအတွက်လေကျွန်တော်မီဒီယာချင်းပြည်သူလူထုဘာများပြောရင်လည်းမသိဘူးပြဟုတ်။တရားရုံးမှာဖြေပဲစောင့်ကြည့်ပါနော်။ကွန်ကြီးကလည်းဆရာမရဲ့ဟိုဟာဝန်ထမ်းဖြစ်နေပါလေ။သူနဲ့ပတ်သက်ပြီးတော့ဗာမားတို့တဲ့ဒီမှုကလည်းသူ့ရဲ့ရှင်းနေလို့တရားဆိုအမှန်တရားဖြစ်ရမှာပါ။နောက်သူကျွန်းလာလားမကျွန်းလာလားစသဖြင့်ဒါရီယာတရားရုံးကအကုန်လုံးဖြေထုတ်มาပြီလေ။ Winston Hay မူကြိုကြောင့်ကြီးကြပ်ရေးမှုဒေါ်အောင်မာလိုင်ဟာအောင်ကြီးဘက်မှရှင်းနေအဖြစ်လိုက်ပါဆောင်ရွက်သူဒေါ်စုဒါလီအောင်ကိုကလေးသင်ငယ်အခွင့်အရေးများဆိုင်ရာဥပဒေပုံမှာတရားတက်ကာကြီးနှစ်နဲ့စက်တင်ဘာလ25ရက်နေ့ကပုပ္ပသေရီမြို့နယ်တရားရုံးမှာတရားစွဲဆိုခဲ့ပြီးရာဇဝင်ကျင့်ဆုံးဥပဒေ496အရကျက်သိန်းတရားနဲ့တရားလွှတ်တဲ့ရှင်းနေဒေါ်စုဒါလီအောင်မှာအာမခံရရှိထားပါတယ်။အဲလိုတရားစွဲဆိုတာဟာဩဂတ်စ်လ14ရက်နေ့ကဗစ်တိုးရီးယားအမှုရုံးချင်းမှာဗစ်တိုးရီးယားဖခင်ကတရားခွင်မှာထွက်ဆိုခဲ့တဲ့အကြောင်းအရာတွေကိုမီဒီယာတွေကိုပြောဆိုခဲ့ခြင်းကြောင့်တရားစွဲဆိုခံထားရခြင်းဖြစ်ကြောင်းတရားလွှတ်တော်ရှင်းနေဒေါ်စုဒါလီအောင်ကပြောကြားထားပါတယ်။အမှုနဲ့ပတ်သက်ပြီးဒေါ်အောင်မာလိုင်ဘက်မှရှင်းနေအဖြစ်လိုက်ပါဆောင်ရွက်သူတရားလွှတ်တော်ရှင်းနေဦးအောင်ရဲစိုးကအခုလိုပဲပြောပါတယ်။ကျွန်တော်ဒီနေ့အမှုမှာဆိုလေရိုးရိုးရှင်းရှင်းပဲကျွန်တော်အမှုတွေကသူ့မှာဥရိယအခွင့်အရေးရတဲ့ထင်လို့သူ့အနေနဲ့တောင်းဆိုတယ်အဲ့တော့ကျွန်တော်တို့ဥရိယနဲ့ညီလိုက်တာဝ
Western Hill မြို့ကျောင်းကြီးကျယ်ရေမှုတော်အောင်မလိုင်ကတရားလွတ်တော်ရှင်နေတော်စုဒါလီအောင်အဖြစ် Victoria ရဲ့ဖခင်ဦးလေးနဲ့အတော်ဖြစ်သူတို့အပါအဝင်အောင်ကြီးရဲ့ရှင်နေဖြစ်သူဦးခင်မောင်စော တရားလိုပိုင်းမှာလိုက်ပါဆောင်ရွက်နေတဲ့ဒေါ်ရွတ်နုအောင်နဲ့ဒေါက်တာဝင်းကိုကိုသိန်းတက်ကမိုးညိုအကောင့်ပိုင်ရှင်တို့ကိုလည်းကလေးတငယ်အခွင့်အရေးများဆိုင်ရာဥပဒေပုံမှတရားတက်ကာကြီးနှစ်နဲ့စက်တဘာလ26ရက်နေ့ညနေပိုင်းကပတ်တာနယ်မြေရဲစခန်းမှာထပ်မံအမှုဖွင့်ထားပါတယ် နောက်ထပ်ပြည်တွင်တဲ့တင်ပုံအနေနဲ့ရန်ကုန်တိုင်းဒေသကြီးဆိုရာကရောင်းချသွားမဲ့မြို့နယ်လေးမြို့နယ်မှာမြေကွက်များအတွက်ရှောက်လွှာများစတင်ရောင်းချလျက်ရှိကလာရောက်ဝယ်ယူသူများပြရွှဲတဲ့တင်ကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းဒေသရဲ့ဆိုရာကရောင်းချသွားမဲ့မြို့နယ်လေးမြို့နယ်မှာမြေကွက်များအတွက်ရှောက်လွှာများကိုစတင်ရောင်းချလျက်ရှိကလာရောက်ဝယ်ယူတဲ့ပြည်သူတွေများပြခဲ့တာပဲဖြစ်ပါတယ်။ အဲ့ဒီမြေယာရှောက်လာတွေကိုတောင်ကလာပါမြို့နယ်ဂျမဆိုလန်လေးမြင့်ဆောင်ချောင်းနဲ့တီလာလန်းထောင်မှာရှိတဲ့ရန်ကုန်ရှေးပိုင်းခရိုင်စူပေါင်းယုံမှာရောင်းချနေတာဖြစ်ပြီးရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့လိုင်တရာရွှေပြည်သာဒဂုံမြို့တက်လေးမြို့နယ်ဒဂုံရှေ့ဒဂုံနောက်ဒဂုံတောင်ဒဂုံမြောင်းနယ်မော်ဘီမြို့နယ်တွေအတွင်းမှာရှိတဲ့မြေနေရာ36ရှေ့နေရာကမြေကွက်ပေါင်း900အတွက်ရှောက
ဆမှုလုပ်ငန်းဆောင်ရွက်သူတွေဟာညနေကဆမှုစုံနေရာကိုသာရှောက်ထားရမှာဖြစ်ကြောင်းမူရင်းရှောက်လာတဲ့ဆောင်ကိုမြင်းနေရာတဆောင်သာရှောက်ထားခွင့်ရှိကြောင်းစားရက်အချက်တွေကိုဖော်ပြထားတာဖြစ်ပါတယ်အတုံးပြုတ်ခွင့်ရထားတဲ့မြင်းနေရာကိုတုံးနေအတွင်ပြန်လည်ရောင်းချခြင်းမပြုဘဲမြေတုံးပြုတ်ခွင့်ရရှိထားသူဟာမြင်းနေရာမှာထောက်လာအတွင်စတင်ဆောက်လုပ်ပြီးအစားဦးဆောက်လုပ်ပြီးစီပါကမြင်းကားစာချုပ်
ွင့်ပြုထားတဲ့မြေကို၎င်းမြေပေါ်မှာရှိတဲ့အဆောက်အုံတွေကို၎င်းတိုင်းဒေသကြီးအစိုးရဖွဲ့ကပြန်လည်တည်ယူမှာဖြစ်ပြီးပေးသွင်းငွေတွေကိုပြန်ထုတ်ပေးမှာမဟုတ်ကြောင်းအပါအဝင်စည်းကမ်းချက်73ချက်ကိုလျှောက်လာမှာဖော်ပြထားပါတယ်။အဲဒီမြေကွက်တွေဟာပေ40ပေ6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 0ပေ80ပေ60ပေ120ပေ100ပေ100ပေ120အကျယ်ဝန်းတွေရှိကြောင်းရှောက်လာဝယ်ယူဖို့အတွက်နိုင်ငံသားစီစီကပြမူရင်းနဲ့မိထုနဲ့အတူငွေစတောင်းချက်လိုအပ်ပြီးအော်တိုဝါလာခွန်ရည်နေကစတင်ကတလားလုံးရောင်းချပေးတော့မှာဖြစ်ပါတယ်။ရှောက်လာဝယ်ယူသူတွေဟာမနက်ရှိနိုင်ကစတင်ကလာရောက်ဆောင်းဆိုင်တန်းစီနေပြီးညနေ3နာရီအထိရောင်းချပေးတော့မှာဖြစ်ကဆောင်းဆိုင်နေသူအများစုဟာအချိန်ကြာမြင့်စွာဆောင်းဆိုင်နေရပေမဲ့ရှောက်လာဝယ်ယူသူများပြားတာကြောင့်အခက်အခဲတွေလည်းရှိကြောင်းရှောက်လာတွေကိုစနစ်တကျရောင်းချပေးဖို့လိုအပ်ပြီးမျက်မျှတတရောင်းချပေးတာကိုလိုလားကြောင်းရှောက်လာဝယ်ယူသူတွေကပြောကြပါဗျာ။ဆက်လက်ပြီးတော့တရင်ကျုပ်ပွဲတော်ကာလမှာခီးသွားလာမှုများအဆင်ပြေစေရန်အတွက်လက်မှတ်စနစ်တကျရောင်းချရန်နဲ့ဇူလိုင်မရှိဘဲလက်မှတ်ရောင်းချခြင်းများမလုပ်ရန်ညွှန်ကြားထားဟုဆိုတဲ့တရင်ကိုတက်ဆက်ပေးပါမယ်။တရင်ကျုပ်ပွဲတော်ကာလပြည်သူတွေနေမြို့များတို့ခီးသွားလာမှုအဆင်ပြေစေဖို့အတွက်လက်မှတ်စနစ်တကျရောင်းချပေးဖို့နဲ့ဇူလိုင်မရှိဘဲလက်မှတ်ရောင်းချခြင်းမပြုလုပ်ရည်အတွက်ညွှန်ကြားထားတယ်လို့ရန်ကုန်တိုင်းဒေသအစိုးရဖွဲ့လျှက်စစ်စစ်မှုလက်မှုနဲ့လက်မှတ်ဆက်သွယ်ဝန်ကြီးဒေါနီလာကျော်ကပြောပါရယ်။အော်တိုဘာလ9ရက်နေ့ကပြုလုပ်ခဲ့တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်တသမပုံမှန်အစည်းအဝေး73ရက်မြောက်နေ့မှာဒဂုံမြို့နယ်မဲဆန္ဒနယ်အမှတ်နှစ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စေရမင်းမြတ်နဲ့သတင်းကျုံရုံးပိတ်ရက်ကာလအတွင်းနယ်မြို့အသီးသီးတို့ခီးသွွာလာသူများအတွက်စီစဉ်ထားမှုနဲ့ပတ်သက်ပြီးမင်းမြတ်မှုကိုဝန်ကြီးဒေါ်နီလာကျော်မှပြန်လည်ဖြေကြားရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးလက်မှတ်ဝယ်ယူဖို့အခက်အခဲရှိသူတွေအတွက်ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကိုယ်ကဲမှုအာဏာပိုင်အဖွဲ့အဝေးပြေးဌာနခွဲရုံးကိုဆက်သွယ်လာပါကကူညီဆောင်ရွက်ပေးခြင်းတွေလှုံ့ဆော်ပေးနေတယ်လို့လည်းဝန်ကြီးဒေါ်နီလာကျော်ကအခုလိုပဲပြောပါတယ်။ခေါ်ယူသည်ပေးခဲ့ပြီးဖြစ်ပါတယ်ခီးသွားမိသူများသွားလာလို့မှုအပေါ်လေးလာချက်အရာဆက်ယုံလုံးယုံများမှဝန်တန်းများသွားလာမှုအတွက်မော်တော်ယာဉ်များ၅ရန်စီမံထားခြင်းမော်တော်ယာဉ်အသင်းများမှလည်းယင်လက်မှတ်များကိုအွန်လိုင်းမှရောင်းချသည့်စနစ်ဖြင့်ကြိုတင်ရောင်းချပေးနေခြင်းလက်မှတ်ဝယ်ယူရေးအခက်အခဲရှိသူများအနေနဲ့ရန်ကုန်တိုင်းဒေသကြီးတွေကိုဆောင်ရည်ကြီးကြပ်ကိုယ်ကဲမှုအာဏာပိုင်အဖွဲ့အဝေးပြေးဌာနကွယ်ရုံတို့ဆက်သွယ်လာပါကကိုကြီးဆောင်ရွက်ပေးခြင်းစသည်ဖြင့်ဆောင်ရွက်ပေးလျက်ရှိပါလေ2019ခုနှစ်တကြံပွဲတော်ကာလအတွင်းအောင်မင်္ဂလာအဝေးပြေးဝင်မှာရခိုင်နှစ်များကဲ့သို့ရင်လိုက်မရှိဘဲလက်မှတ်ရောင်းချပြီးမပြေးဆွဲခြင်းကြောင့်
ที่ตัวปีตุ่มยาหน้าเชื่อมชีสีอัตรายังคงได้ติดตามที่เตยุโปสังยี่จีเจกุเกมูอานาไปอภัยอวิบีธานาเกะธานาสายามยาเนปูบ่าวสิสีเกียยินไลน์นักขุมายินไลน์มชีเบลเลมเมยังชาเกจาวสิสีตุ้ยสีเกเรอัตรายวิ่งเข้ากันที่ยี่ทุกข์ใครเกเรลุเลวิ่งจีก้าเปียววารีสนิทนิ้วหนีนิรุเนตได้สายนิเรมยาปีตุ่ลูกเปียมยาอัตรายข้าจ้ากุมยาเมเนนาซีโบตอนนี้จู่ยงเปียเนียโกสนิเนชีเต้าจานีเอาตัวบาสเตย์ตอนนี้ลานีน่าอิงานีเน สุสุบ่าวง่ายกว่าเราไปเยี่ยมพี่เสียงตั้งมาจากพี่น้องสุสุอยากพูดกับเจนยาชาวารีจะเล่าไปเรื่องยามานั่งเงียบยาวดีเนี่ยสมมติท่านนั่งเงาตัวเอโมยเราตาพี่ทักขวาตัวกูลาจีแต่เต็งคนนั้นต่อชะทางจอชินีสุดทิ้งกูเดินสับพี่มาเมย์ยามานั่งเงียบยาวดีเนี่ยสักการณ์เดี๋ยวเสียท่านนั่งเงาโกเอโมยเราตาพี่ทักขวาตัวกูลาจีแต่เต็งคนนั้นต่อชะทางจอชินีไปจะเข็นเนี่ยจะเห็นลงแทบปมมุมยับยั้งเหยื่อลุติอาวารี ท่านนายกมีอะไรในสถานการณ์ที่เสียต่อโลกการดูยามาเราต้องอุยฮะตลาดเทศบาลเทศเนี่ยปูมุมยาบยาเนี่ยบีนั่นเราเสียชีวิตคนนี้ด้วยงาเอโมยูเซนเนตทว่าความดูยามาเราต้องมาอุยฮะแต่เองก็แค่น่าชี้แกไปไหมคุณนัทท้องสักกูเนี่ยสนวายลากันนี่แสดงมาลากันที่กูละด้วยมาอันยูดาอันยูดมีแต่เองคนนัทท้องชุดท้องเลียต้องสักกูทว่าความดูบีพิจารณาอ่ะคุณเนี่ยมาท่านนายกทว่าความดูปูมุมยาบยาหลายโลเราต้องมาหนุนจามูอุจิธนาการนี้ดีอ่ะวะเลยคุณเนี่ยท่านนายกเอโมยูเราต้
ဒီနေ့ပြည်မြလူရေရှိရာနဲ့တထောင်ချနေစဉ်ထွက်ခွာသွားနေတယ်လို့ထားနိုင်ငံဘက်ကမျိုးရီနယ်ဆက်ခေကနေ တနေ့ဖြမ်းမြလူရေရှိရာနဲ့တထောင်ချနေစဉ်ထွက်ခွာသွားနေတယ်လို့ချီချီတရာမှတာဝန်ရှိသူတို့ကပြောပါရယ်မြန်မာလုံသားရီဟာ တောင်တင်နေကြသူတွေလည်းရှိတယ်လို့သိရပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ပထမအဦးဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ငါးခိုးဖမ်းနေတဲ့မြောက်ကိုရီးယားသင်္ဘောတစ်စီးဂျပန်ကင်းလက်ရေရင်နဲ့ဝန်တိုင်းမိခဲ့တာကြောင့်နှင်းမြို့မှုဖြစ်ပွားရဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘားလခုနှစ်နှစ်ကမြောက်ကိုရီးယားငါးဖမ်းသင်္ဘောတစ်စီးဟာ၎င်းကိုဂျပန်န
ချို့ရှိနိုင်တယ်လို့ဂျပန်အစိုးရတာဝန်ရှိသူတွေကပြောပါရယ်ဂျပန်ကမ်းခြေဆောင်တပ်ဖွဲ့ကဂျပန်ပင်လယ်ပြင်မှာအဲရေရေ20ဝင်တိုက်မိခဲ့တဲ့ဖြစ်စဉ်ကိုအသေးစိတ်ထုတ်ပြန်ခဲ့တာမရှိဘဲဂျပန်အစိုးရတာဝန်ရှိသူတူကတော့မြောက်ကိုရီးယားငါးဖန်တင်မောဟာဂျပန်နိုင်ငံရဲ့အထူးစီးပွားရေးဆောင်ထဲမှာငါးခိုးဖန်နေခဲ့တာဖြစ်တယ်လို့ဆိုပါရယ်ဂျပန်စိုက်ပျိုးရေးတက်တော်နဲ့ငါးလုပ်ငန်းဝန်ကြီးဌာနရဲ့တာဝန်ရှိသူတူဖြစ်သူဆာတိုရှိခိုဝါဟာရကပုံမှန်အားဖြင့်ကျွန်တော်တို့ဟာငါးခိုးဖမ်းမှုတွေကိုအေယာမရေပိုက်ကြီးတွေတုံးတာနဲ့ဒရီပေးချက်ပေးပို့တာတွေပြုလုပ်ပြီးဟန်တာလေးရှိပါတယ်ဒီဒီချိန်မှာတော့အဲဒီတဲမော့ကိုအဝေးကိုခုံမောင်းသွားဖို့ဒရီပေးနေချိန်မှာဝင်တိုက်မိသွားတာဖြစ်တယ်လို့ဆိုပါတယ်အဲဒီငါးဖန်တဲမော့ပေါ်ကရေလုံသားဆဲဦးထက်မင်းဲကိုကဲဆဲခဲ့တယ်လို့ဂျပန်ကမ်းခြေဆောင်တပ်ဖွဲ့ကပြောပါတယ်ဂျပန်နိုင်ငံအလဲပိုင်းနိုတိုကျွန်းဆွယ်ရဲ့အနောက်မြောက်ဘက်ကီလိုမီတာ350အကွာမှာငါးဖန်တဲမော့နင်းမြုံမှုဖြစ်ပွားခဲ့ပြီးတဲ့နောက်ရေလုံသား30လောက်ဟာရေထဲမှာမျောပါနေတယ်လို့ကမ်းခြေဆောင်တပ်ဖွဲ့ရဲ့ကနဦးပြောဆိုချက်အရသိရပါတယ်ဂျပန် NHK ရုပ်သံကလည်းတဲမော့ချင်းဝင်တိုက်မိခဲ့တာဖြစ်တယ်လို့စိုက်ပျိုးရေးတက်တော်နဲ့ငါးလုပ်ငန်းဝင်ကြီးဌာနရဲ့ဒူးဝင်ကြီးဟီရိုယူကီဆူအမတ်ဆူရဲ့အဆိုကိုကိုကားဖော်ပြခဲ့ပါတယ်လက်တလုံးမှာတော့ဂျပန်အစိုးရရဲ့တင်မောတွေနဲ့လေရင်တွေဟာရှာဖွေကယ်ဆယ်မှုတွေဆက်လက်လုပ်ဆောင်နေတယ်လို့သိရပါတယ်ဆက်လက်ပြီးတော့အမေရိကန်ပြည်ထောင်စုကန်ဆတ်စီးတီးရှိဘားဆိုင်မှာတနက်ပစ်ခတ်မှုဖြစ်ပွားက၄ဦးသေဆုံးနေဆဲတဲ့တင်ကိုတင်ဆက်ပေးပါမယ်အော်တိုဘာလ6ရက်နေ့နံနက်ပိုင်းလောက်မှာကန်ဆတ်စီးတီးဘားတွင်မှာတနက်ပစ်ခတ်မှုဖြစ်ပွားခဲ့တာကြောင့်လူ၄ဦးသေဆုံးခဲ့ပြီး၅ဦးထဏ်ရာရသွားခဲ့တယ်လို့ကန်ဆတ်စီးတီးရဲတပ်ဖွဲ့ကတင်ထုတ်ပြန်ခဲ့ပါတယ်
Tanah itu hal terutama untuk upaya nilai jatuh pada pelajar kebi. Tanah temari golai yang syampui nilai suara. Tanah itu hal naya upaya mari terus hal lumayan nilai lo. Kansas City ye tanah ye pelajar sekunci itu DJ Thomas juga pelajar kebari.ဒီကွေလာအစီတီတန်ဘာမှာအချင်းမြောင်းခဲ့သူတွေဟာတန်တရားရှိသူစီးရင်မှာပါဝင်ရလို့၎င်းကဆက်လက်ပြောကြားခဲ့ပါတယ်။သူတို့ဟာဘာဆိုင်ကနေထွက်သွားခဲ့ပြီးနောက်ဆိုင်ကိုပြန်လာကပြောင်းတို့တနက်နေ့90ပြည့်ခဲ့တယ်လို့ဆိုပါတယ်။ဒီကနေ့မနေ့တနင်္ဂနွေနေ့3ဆယ်ဝန်းကျင်လမှာဒီဘာမှာတနက်ပြည့်ခတ်မှုတွေဖြစ်ပွားနေရလို့ကျွန်တော်တို့စီဖုံးဝင်လာခဲ့ပါတယ်။ကျွန်တော်တို့ရောက်သွားချိန်မှာလ
ဆိုင်ကြောင့်မြူတာတူနဲ့နှစ်ဦးကတော့အသက်20ရွယ်လောက်ရှိရလို့ဆိုပါတယ်။ဘာဆိုင်ပြင်ပတ်မှာတနက်ထံရရထားသူ၅ဦးကိုတွေ့ရတာကြောင့်သူတို့ကိုအရက်သေးကဆေးရုံတွေကိုပို့ဆောင်ပေးခဲ့ပြီးအလုံးအချိန်နေကောင်းတယ်လို့ဆိုပါတယ်။တနက်နေ့ပြရတဲ့အရွယ်ချက်ကိုမပြောနိုင်သေးပါဘူးလို့၎င်းကဆက်လက်ပြောကြားခဲ့ပြီးအခုဖြစ်ရဟာစုံစမ်းလို့ပြရတယ်လို့မယုံကြည်ကြောင်းတရားဖြစ်တဲ့ခုလို့ယ
Ogo, the Napin, get the days with Ringo, then Sabiwame. Australia, Nanga, Gibuhe, a Bampi, Sakam Yuma, Luma Ugo, Takere, Tanya Shidu, Ugo, Australia, Yetapwega, Sosan Sissin Yellow, Adubala Tainima, Yetapwega, Yotakibari. Tandia Pisia, Zulun Duha, Luma Ugo, Takerelo, Adubal Tayani, Manasa saw by Marwin Kangerelo, Dio Yazu, Johnson Sissi Yoye, Azi Aka Water, Bakat, the Rental Dugo, Yotakibari, Akinpia, Niago, Jerry, Alimiaza, Taya Kezabi, Eric Niama, along along good decades are a look on Cap Yotakibari. They sound to Rekaro, that's a gonet you and you'd meet too. Do ye a gonet me bari, Pibi? Do ye she that people lung at Uro Pitelo, Bakat, Sulab Yotakibari? Zanarogaro Akinpia, Niago, a good lila sense at Nivari, Mugin to Pele, Yala Vari, Mugin to Puet Ninele, a few shabu yetta baume. So says to say, Dure Garo, Dandia Shidugo, Mimia Nita Vari, Dugo, a din tanti, Koda Mapibari, Tabime Elo, Koda Bogale, a soya shinine, Dianto Gire, some pieta aboma, now so moody Nivari. Zulun to her, a tennis at Nane, you and Mio da Pibi, do ye Isa Hawye, Ingo, Wayan Laga, Lunga Ugo, than a net pita, Tokera Pitelu Suvari. အားကစားသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ပထမဦးဆုံးအားကစားသတင်းတစ်ပုဒ်အနေနဲ့ယူနိုက်တက်ကစားသမားဘဝအဆိုးရွားဆုံးကာလကိုရင်ဆိုင်နေရကြောင်းဒီဟီရာဝန်ခံနေဆွဲသတင်းကိုတင်ဆက်ပေးပါမယ်ဂိုသမားဒီဟီရာကလက်ရှိအချိန်ဟာသူ့ရဲ့မန်ချက်စတာယူနိုက်တက်အသင်းကစားသမားဘဝဟာအဆိုးရွားဆုံးကာလဖြစ်တယ်လို့ဝန်ခံခဲ့တယ်လို့သူတို့အသင်းရဲ့ကစားပုံဟာလက်ခံစရာမကောင်းတော့အောင်ဆိုးရွားတ
ဒီဟေယာအဆင့်ဆက်နှစ်နေရာကိုရောက်ရှိနေပြီးတန်ဆင်းစုံနဲ့နှမှတ်တာကွာဟာနေပါတယ်ကိုသမားဒီဟေယာကကျွန်တော်တို့အသင်းကခွင့်ရေးကောင်းနေမှဖန်တီးနိုင်ဘူးတိုးတက်ဖို့လိုအပ်နေပါသေးတယ် လက်ရှိရလက်တွေအတွက်ကျွန်တော်ဗာပြောရမှာမသိပါဘူးကျွန်တော်တို့အသင်းမှာထဲရပြဿနာတွေရှိနေပေမဲ့ဒါဟာရလက်ဆိုးတွေအတွက်အကြောင်းပြချက်တစ်ခုမဟုတ်ပါဘူးကျွန်တော်တို့ကမန်ချက်စတာယူနိုက်တက်အသင်းမှာဒီထက်ပိုပြီးကြိုးစားကရလက်ကောင်းတွေရအောင်တိုက်ပွဲဝင်ရပါမယ်လို့ပြောခဲ့ပါတယ်မန်ချက်စတာယူနိုက်တက်အသင်းကနျူကာဆယ်အသင်းကိုရှုံးနိမ့်ခဲ့ပြီးတဲ့နောက်အဝေးကွင်းနောက်ဆုံးဆက်တပွဲဆက်9ပွ
mien nai mi hu Guardiola yong ji ye swae tadin go de set pi ba me Mercedes ten ni pya Guardiola ga Premier League pwae sin 8 pwae pi song chaim ma Champions League pyan ba Liverpool atin ne shet mat kwa ha ni bi me tu ye Mercedes atin pyan le lai mien nai le me lo yong ji ni ba de Liverpool အသင်းက Leicester အသင်းကို နောက်ကျ penalty သွင်းခိုးနဲ့ နိုင်ရခဲ့တဲ့အချိန်မှာ Man City အသင်းက Wolves အသင်းကို အင်ကွင်းမှာ အံအသင်းမွဲ ရှုံးနေခဲ့လို့ Premier League ပွဲစဉ် 8 ပြီးဆုံးချိန်မှာပဲ ဦးဆောင်သူ Liverpool ရဲ့နောက် 8 မှတ်ကွာဟခဲ့ပြီးဖြစ်ပါတယ်။ ဒါပေမဲ့ Man City အသင်းနည်းပြ Guardiola က အမှတ်ကွာဟချက်ကြီးမားနေပြီဆိုတာကျွန်တော်သိပါတယ်။ ဒါပေမဲ့ October လပဲရှိသေးလို့ အသင်းတင်းတင်းက 8 မှတ်ဖြတ်ဦးဆောင်ထားတာ ကောင်းမွန်တဲ့အရာလို့မတွေးစေချင်ပါဘူး။ ပွဲတွေအများကြီးကျန်ပါသေးတယ်။ ကျွန်တော်ကစားသမားတွေအကြောင်းကျွန်တော်သိပြီး Liverpool ကိုလိုက်ပြီးဖို့အတွက်သူတို့ဆွမ်းဆောင်နိုင်ပါလိမ့်မယ်လို့ပြောခဲ့ပါတယ်။ လေမယုတ်တဲ့အော်တိုဘားလ9ရက်နေ့ရဲ့ညပိုင်းသတင်းတွေကိုတင်ဆက်ပေးကြတာပါ။နောက်ဆက်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့ညချမ်းဖြစ်ပါစေရှင်။